ွေမရှိရင်ွေလဲသွားပါွေလဲလို့ရပါတယ်ခလာစင်းကောင်းကအွေသိန်း400ကျော်ထဲမှာ Omni Focus Company ကိုတရုတ်လေးယင်လိုက်နဲ့ပေါ့ဟေမန်ယင်လိုက်စတဲ့အုံကူကပဲငွေအွေရဖို့ပရဟိတဖွဲ့ကိုကူညီပေးခဲ့တာဖြစ်တယ်လို့ဆိုပါတယ်ခုကျွန်တော်အွေစလဲပေးတာအခုဆိုရင်နှစ်လခွဲဆိုတဲ့အချိန်တိုင်းတောင်ရောက်ရှိလာပြီပေါ့နော်နှစ်လခွဲအတွက်မှာကျွန်တော်တို့အချိန်30နီးပါးခန့်လဲလဲပေးနိုင်ခဲ့ပြီလဲလဲပေးခဲ့တဲ့မွေမောင်စုစုပေါင်းအခုဆိုရင်300ပေါင်း410လောက်ရှိခဲ့ပြီပေါ့နော် YPS ခီးသွားများအတန်ဖွဲ့ဟာအခုဆိုရင်ပြည်သူကြားမှာကားစီးချိန်ငွေအွေအခက်ခဲကိုလိုက်ဖြေရှင်းပေးခဲ့ရမှာပြည်သူတွေဘက်ကငွေအွေပိုပါသွားခဲ့ရင်လဲနောက်နေ့မှာပရဟိတအဖွဲ့စီကိုလာရောက်ပြန်ပေးတာတွေရှိသလိုပြည်သူတွေရဲ့ကျေးဇူးတင်စကားတွေကိုလည်းကြားသိရတယ်လို့ဆိုပါရတယ်ဒီရေကျေးဇူးတင်ပါဟုတ်ကဲ့ပါဟုတ်ကဲ့ဟိုတက်တယ်ဒီကအလွယ်မှုကြီးဟုတ်ကဲ့ပါဒီတော့ကျွန်မအလွယ်မှုမရှိဘူးဟုတ်ကဲ့ပါငွေအကြည့်လဲပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့အခုလက်ရှိဟောပေါ့ဝါပြီးခီးသွားများအတန်ဆိုတဲ့ page ကိုကြည့်ရတယ်လေတူးလာတယ်ပေါ့နော်အခုကဟိုကျွန်တော်တို့အခုလိုလဲပေးရတဲ့အတွက်ကြောင့်ပေါင်းဆိုဟိုငွေကြေးပြဿနာကိုတစ်ဖက်တစ်လမ်းတော့ကျွန်တော်တို့ဟို6ခုတော့ပြီးတယ်ပေါ့နော်အခုကဘောင်းဆိုခုပုံကြီးအများစုပေါ့နော်ပုံကြီးအများစုကတော့ခုတော့ဆိုကျွန်တော်တို့ဒီလိုအကျွေးလဲပေးတဲ့ဟာကိုလက်ရှိချိန်ထိတော့ဟိုပူပေါင်းဆောင်ရွက်မှုနည်းသေးတယ်လို့ပြောရမှာပေါ့နော်ဒီလိုပရဟိတတွေတပတ်ကို2ကြိမ်350ဘိုးပုံမှန်လဲပေးနေသလိုတစ်ဖက်စုလေဂိတ် YUPT ကုမ္ပဏီကနေနေ့စဉ်လူတစ်ယောက်ကိုငွေအကျွေး1000ဘိုးပုံမှန်လဲပေးနေတာတွေရှိခဲ့ပါတယ်ဒါပေမဲ့အခုဆိုရင်စုလေဂိတ်မှာကုမ္ပဏီကငွေမထုတ်ပေးတော့တာကြောင့်ငွေအကျွေးလဲမပေးတော့တာတလကျော်ပြီဖြစ်တဲ့အပေါ်ပရဟိတအဖွဲ့ကလည်းအခုလိုထောက်ပြခဲ့ပါတယ်။ဒါပေမဲ့တကယ်တမ်းကျတော့ဒီလုပ်ကိုလုပ်ရမှာဒါသူတို့အလုပ်ပေါ့နော်။ဒါဆိုတော့ဒီအချိုးမြတ်ရင်လိုင်းမြတ်နေအချိုးမြတ်ကိုရယူခံစားနေတာဒီကုမ္ပဏီတွေပဲပေါ့။ခီးသွားတွေကတော့တစ်ဖက်တစ်လမ်းနဲ့ခီးသွားတွေအဆင်ပြေအောင်လုပ်ပေးရဖို့ကလည်းသူတို့မှပဲအဓိကတာဝန်ရှိတာပေါ့နော်။ကျွန်တော်တို့ကတော့ဟိုပြည်သူတွေအဆင်ပြေအောင်တစ်ဖက်တစ်လမ်းနေပြီးတော့ဝိုင်းကူညီပေးတဲ့တဘောပဲပေါ့။နည်းနည်းလေးတော့အခက်အခဲဖြစ်တာပေါ့ဟုတ်ကဲ့ဟုတ်လဲပြီးတော့ဆိုတော့ဟိုပါပေါ့အိမ်မှာပဲဟိုမိသားတွေပဲတချို့တွေတော့လေဈေးဝယ်ပြီးအကျွေးလေးတွေအမေရဲ့အကျွေးလေးစုပေးပါအောင်ပေါ့နော်အဲ့လိုမျိုးပြောရအမေဝယ်ခုညီတောင်းရတာပေါ့ဈေးတွေတောင်းရင်းနဲ့ပေါ့နော်ဟုတ်ဟုတ်ဟိုကပ်ပြားလေးသာလုပ်ပေးထိုင်ဆိုရင်လည်းအဆင်ပြေပါတယ်ရှင်ဒါနဲ့ပတ်သက်ပြီး YUPT ကစုလီမှာတာဝန်ကျတဲ့ဂိမ်းမှုတွေကိုမေးမြန်းရမှာတော့ပရဟိတအဖွဲ့တွေငွေအကျွေးလာလဲပေးနေတာကြောင့်သူတို့အနေနဲ့မလဲပေးတော့ကြောင်းပြောပါတယ်နောက်ထပ်ဂိတ်တာဝန်ကျသူတယောက်ကတော့သူတို့အနေနဲ့ရင်းအစီး200ကျော်တွေပေါ်လက်မှတ်လိုက်ထိုးရတဲ့တာဝန်ရှိတာကြောင့်ငွေလဲပေးရတဲ့တာဝန်ကအလုတ်ပိုတယ်လို့ဆိုပါတယ်ဒါကြောင့် YUPT ကုမ္ပဏီအနေနဲ့ပြည်သူတွေကိုစေတနာထားရင်ငွေလဲဝန်ထမ်းတယောက်ထားပြီးဆက်ပြီးငွေအကျွေးနေ့စဉ်ပုံမှန်ပြန်လဲပေးတဲ့တယ်လို့လည်းခီးသွားတချို့ကအကြံပြုထားပါတယ်ကျမလေးလေးမမချူလေးလဲပေးနေပါတယ်